ကိုကိုယ်တိုင်းဘဝရဲ့နောက်ဆုံးအခြေအုံဖြတ်တမ်းမယ်ရဟန်းဖြစ်နေဖြတ်တမ်းမယ်ဆိုရင်ကိုဘလို့ပြုစုထားမလဲကိုဘကဘလို့ပြင်ဆင်ထားမလဲဒါလေးတော့လူတယ်ဒါဥစဉ်ဘကအမြင်ပေါ့နော်အဲ့လို့ဆိုရင်ကိုလှုပ်တဲ့လှုပ်ရတဲ့အတူဥစဉ်ဆိုရင်ဒီနေရာဆိုရင်ဘေးကခရင်ရွာကြီးဟောတရွာကျော်မှဘုရားဘာသာရွာအဲ့ကြတော့နောက်တဲ့ဒီနာစစ်တပ်နဲ့ကြလဲဂုံလုံးစွန်းကွန်းအစမပြေ
Uzeno we tide dhamma ne uzeno bwa ma anyin yan thon nin phyat tan twa chin na da jaw uzin ga raw dana dwe chu san yin di na ma shi de kriyan ni kriyan dwe thuru ye chan sa di o li la yin eh thuru o le pyan saung shaw yin lut khae bi me lowa thoda moha mana ja de ma uzeno ti nyin aw chu sa raw di ayat ko niya kaung lo ma pyo ja ba u ba jaw le so da ga ga mai ne ni de eh alu dan bi kan ni de da myo be lu de po bi me mo ja ba အဲ့ဒါလေတခါတော့တခါလေးရွေးချယ်ရမှာပါနောက်ပြီးကြတော့ငယ်ပြူနဲ့တော်တက်တီကြားထဲမှာဥစဉ်တော့တော်တက်တီရဲ့အနေထိုင်နောက်တရားမသိခြင်းနောက်ကြတော့စာပေနားမလည်ခြင်းနောက်ကြလူမှုဆက်ဆံရေးနံပါတ်မကျွမ်းကျင်ခြင်းတော်တက်တီကတကယ်ကိုအားနေချက်အများကြီးရှိပါတယ်ဒါမဲ့လူလောကမှာဘိုလ်လောက်ခဲ့တယ်ဆိုလိုပဲရဟန်းဘဝကြတော့လူတကာအကြီးညိုခံဆုံးပြီးပလင်မော်တက်ပြီးတော့ဟိုလက်စေးစားရတဲ့ဘဝရောက်ပြန်တော
Yo. I come my jar of Guna Pony Bone and Munam Yana Lee Chabido, Han Lone, the Pony Yamiana Rekama. The Gago de Adi, Yanjanet Bumo Bear, Ban Nago, a year chomido. Losare Durija. Madame Mare, Lala Bari. Maade, Yahe, Gula to the Nari. Maade, Yahe, and neither Namuri, Miaipide. Manan Lulubano, O Mayudine, Mujine, Malodine, and Lodi Lonido. ကျေတော့ကိုတယောက်တည်းမိုက်လို့အပယ်ကြတာကိုတယောက်တည်းကိုကနေပြီးတော့ဥဆောင်ပြီးတော့ဂျန်နဲ့လူရှင်တွေတကာတကမာတွေရဲ့အကူကုသိုလ်တွေဥပါအကူသိုလ်ဖြစ်အောင်လုပ်သွားတော့ကိုကြောင့်အများနစ်နာလို့တော်ရက်တရားတော်တော်ပြောစရာဖြစ်ပါတယ်စာရေးပေးတယ်ပညာတတ်လာတဲ့ငယ်ဖြူများကြတော့အနေထိုင်လဲတေဝတ်တယ်အပြောဆိုလဲတည်ငြိမ်တယ်အေးတရားမသိရင်နာနေမယ်ကိလေသာမကုန်ရင်နာနေမယ် ဆရာတော်သမတော်ကြီးကဒါနတွေ့တော့အားတက်အောင်ကူစားလို့ဦးဇင်းကတော့ငယ်ပြူတွေလဲတအားကိုလေးစားပါတယ်တကယ်လဲကြည်ညိုဖို့ကောင်းပါတယ်အေးတော်ရွတ်တွေကြတော့ခုနပြောလို့ပဲပြောလိုက်ရင်လဲဗဇက်ကမချဘူးနိဗ္ဗာန်မစင်ဘူးတခါတည်းပဲအဲကိုတိတရားဟမ်ကိုတွင်တရားနဲ့ကိုတရားနဲ့ကိုဟိုအဓိမာနဖြစ်ပြီးတော့သိလိုက်တဲ့တမထောက်ကိုနိဗ္ဗာန်လို့ပြီးတော့တရားဓမ္မရဲ့ဆီက မတမာတဲ့ငွေကြီးကိုလှည့်ပြားယူနေတာဘယ်သူမှမသိရင်နေအဲ့ဒီတရားသိပါတယ်ဆိုတော့ယဟန္တာတွေသောတာပန်တွေသရဂန်တွေအဆိုးဆုံးဘယ်အထိလဲအပယ်အထိယူသွားမယ်ကိုသိတာနည်းနည်းလေးဟိုးကောင်းငင်လောက်ပြောချလိုက်တယ်ဒါတာနာမှာဖြစ်နေတာလေးကိုဘုံမမြင်မိလို့ပါဒါပေမဲ့ဟိုဝိနည်းစရာတွေပြဿနာတွေတက်အောင်ဖြစ်လာတော့လေဟန်ကြီးနဲ့ပန်ကြီးနဲ့လူလိုပဲဟိုတထင်းမင်းနဲ့ လုတ်သမားလို့ပုံစံမျိုးလုတ်သွားကြတယ်တကယ်တရားသိရင်ပုဂ္ဂိုလ်တ attva မရှိပါဘူးအားလုံးကိုဖုံးပြောနိုင်တယ်အားလုံးကိုဆက်ဆံနိုင်တယ်ဟုတ်တယ်မလားအဲကိုတကာတကမရနေကိုပတ်ဝန်းကျင်နဲ့မအပ်တဲ့လူတွေနဲ့ထိန်းတဲ့နေရာမှာလဲထိန်းလို့ရပါတယ်သို့တော်ထိန်းတာနဲ့မတူဘဲနဲ့အဲပြိတ်တက်ကချီးမြောက်မှုနဲ့ပါဗျာချီးကြောက်ကောက်စားသွားတဲ့တန်ငါကြီးလဲအများကြီးရှိတယ်လေတအားအမြောက်လွန်လို့ အဲ့လိုပဲဦးဇင်းလူဘဝတယောက်ရှိသေးတယ်တုတ်တန်းပေါ့နာမည်တော့ပြောလိုက်ရင်တော့တလောက်ဆိုထားပါတော့တအားနာမည်ကြီးခဲ့တာပဲယဟန္တာယဟန္တာနဲ့မဟုတ်ဘူးလို့အဲ့ကိုတော့ကြည့်ရတာမထင်ဘူးလို့အသက်ကလည်း80ကျော်ပြီတဲ့အေးအဲ့ဒါကိုမိမကောက်ယူသေးတယ်တော်တော်ပဲသာသမီရေလည်းရှိတယ်အခုတော့နောက်ဆုံးတော့အဲ့လိုပျက်စီးတာတွေ့ခဲ့ဘူးတော့
Kule, Luzare, Luba. This are the Amadi, Yamashi Luoro, Nimabe, the Garole, Dodjajama, Pony, Webiga, Macan, and Yipin, Ume. Hey, Buddha, Dana, Madu, can't let you need that Nangari, Miai, who let me out, D let me out, Gunilema Bina, no lemma so nigh, Ijaro, Nazon Yaro, Maya, and you need a tremendous hint of pad when it, the Gargama would live ya, the Yah would live ya, Loga would live ya, Dana Pies would attend Mado, Josia Gonda, Dana Vidi Miaiva. Thousand in a Buraba, at all way, a little Hambia Gone in the Arima, who John you saw to get Piai de. Han lo de lo ko ma dota na lai ba twa ra yi mya ro u sin no ro chi ne ne mo bi ha ni ya ra bo mo ha phit ni ya bo phom phom no mo ha phit ni ra bo twa ma la o twa bi le a mya myin no de ke ko chaung nai chi ne ka ba pat pi ro chaung nai di a mya yi ti thong ni de sia ro di a mya yi ba ho do mya mo go sia ro phya yi mya de chaung ne de chaung phit bo taw belo byo ma lo ka ba si ji chaung da le ဖြစ်ခဲ့ရတဲ့ပြောလို့ဘာကိုမှမမမောမတွေ့တာမလုတ်ခဲ့ပဲသူရှိတဲ့နေရာလေးမှာပဲအကောင်းဆုံးကြိုးစားခဲ့တာဟုတ်ဦးဇင်းတို့ဆရာတကယ်ကိုဆရာတော်ဖျားကြီးရဲ့ဥစုတူးဥစုဂုံတွေကိုလည်းဖူးမြော်လို့မဆုံးဘူးဆိုတော့တကားတော့ရဲ့တပြီတော့ကျောင်းရဟန်းဖြစ်ခြင်းနဲ့ဆိုရင်တော့ခုနလိုငင်းငင်းချမ်းချမ်းလေးနဲ့နေပြီးတော့လွတ်လွတ်လပ်လပ်လွတ်လွတ်မြောက်မြောက်အေးချမ်းချမ်းနေသွားစေခြင်း
ချင်တာပဲလို့ဥစဉ်ရဲ့ style နဲ့ဥစဉ်ရဲ့ဇိုက်ကအဲ့လိုမဟုတ်ဘူးဆိုတာကိုဥစဉ်နှလုံးသားပဲသိတယ်ဒါပေမဲ့ဥစဉ်ရဲ့မိတ်ဆွေတယောက်ပြောလို့အပေါ်နဲ့နဲ့ရောက်ရင်တော့အတန်ကျကျပြောလို့ရလို့ကိုတက္ကရာကမတွေကိုကယ်ခွင့်ရမယ်ကယ်ကျင်လွန်းလို့ဆရာတော်သမတော်ကြီးလည်းဥချရင်ဒီလိုနေရာကိုဝင်ယူတာပါဘာမှမလိုပါဘူးမသိလို့လိုချင်တာပါစွန့်ငဲ့တာတွေအများကြီးဇနီးမယားသမီးသားစွန့်တာနောက်ထားဥစ္စာပစ္စည်းနဲ့အဲ့ကိုယ့်ရဲ့အလုပ်ပေါ်မှာတာယာတဲ့ကိလေသာကြောက်စရာကောင်းတယ်တက္ကရာတော်လည်းလုပ်ငန်းရှင်ကြီးဖြစ်တော့အဲ့လုပ်ငန်းကိုစွန့်တာကြောက်စရာအကောင်းဆုံးပါဗျာဘုရားဒီမိမအကွဲသွားလို့ရတယ်နောက်မိမအဲ့အလုပ်ရှိနေရှာလို့ရတယ်ဟုတ်ပါဗျာဒီပြီးတော့ကလိမ့်လာနေတယ်ဗျာကောင်းပါပြီဟိုဘယ်လိုပြောရမလဲဆိုတော့ဟိုကတော့ငိမ့်ချမ်းတဲ့တရားပေါ့ဗျာအေးချမ်းငိမ့်ချမ်းတဲ့တရားဆိုတာဒီပြီးတော့ရှာနေဗျာအခုကလေးကလည်းလိမ့်လာနေတော့ပေါ့ဘောဟုတ်ပါတယ်ဟိုကတော့ဆိုတော့ဒီပဋ္ဌနေတာတွေကအခြေတွေကရူပယတနာတတယတနာကန္နာယတနာရတယတနာဖွဏပယတနာမနောဓာတုယသံသပြုတ်တကမြစ္ဆကမန္နံအဝိကတာပြစ္စေယနာပြစ္စေယောဘောမုံနော်ဟုတ်ပါတယ်ဒီတော်လေးနဲ့မကိမှုဘူးဆိုရင်တဲ့ဒိဋ္ဌိမပြုတ်ဘူးဘောမုံနော်ကောင်းပါတယ်ဒိဋ္ဌိ62ပါးကမပြုတ်နိုင်ဘူးဘောမုံနော်ဒီဒိဋ္ဌိ62ပါးကိုပြုတ်နိုင်အောင်ဒီစိတ်ကတစ်ခုခဲ့ပဲဖြုတ်လိုက်ရင်ပြုတ်ပါတယ်ဗျာဟုတ်ပါတယ်မှန်ပါတယ်စာပေလေးကိုတောင်းလေးလေ့လာထားပါစာပေလေးလေ့လာထားလို့အဲဒါပေမဲ့မြတ်စွာဘုရားတရားကောင်းပါလေအဲတရားကိုကတ်နေတဲ့လူဖြတ်တာတွေရှိလို့မဟုတ်ဆရာတော်ဘုရားကြီးတရားကောင်းပါလေမဟုတ်ဆရာတော်ဘုရားကြီးတရားကိုဟိုစက်ဝိုင်းတွေကိုကြောင်းတိုင်းမှာချိတ်ထားတယ်မဟုတ်ဆရာတော်ဘုရားကြီးစကလုံးလေးတောင်အနတ်မနန်နဲ့ကြောင်းနေလေအများကြီးဒါနာမည်ကြီးကြောင်းနေပါပဲဒါမျိုးကြီးလည်းသတိတော်ထားမှာပေါ့တချို့ကြောင်းနေမှာအဲ့လိုပဲလေဒီမဟုတ်ဆရာတော်ဘုရားကြီးစက်ဝိုင်းသားပုံနေတာကတ်ထားတယ်မဟုတ်ဆရာတော်ဘုရားကြီးရဲ့ဥပနိဒယာလည်းမရှိဘူးนีแลไม่ရှိဘူးเอสိတ်ดัดแลไม่ရှိဘူးဒါမျိုးတွေလည်းအများကြီးရှိပါတယ်တကယ်တော့လှုပ်ရှားတယ်ဆိုတာဟာကြည့်လို့ရပါတယ်ဖျားတွေတဲတယ်ဆိုတာလည်းကိုရှင်ခိုးဖို့တဲ့ဖျားကိုအကြောင်းပြပြီးတော့ဒီဖျားကိုတာနာပေါ်မှာမှီးတဲ့အခွင့်အရေးကိုလိုချင်တဲ့လူတွေများတယ်ဒါကြောင့်ကိုတောင်းလေးလည်းတပည့်တော်တော့ယဟန်ဖြစ်တော့မယ်ပြုတော့မယ်လို့အောက်မေ့ရင်ခုနဖုံးပြောရလေးသတိထားစေခြင်းနဲ့ဆက်လက်လေ့လာပါဘုန်းကြီးတွေတတ်တဲ့ဆရာတော်တမတော်တွေအဲတန်ဃာတွေအများကြီးပါတို့စီလေနီးပညာယူပါအောင်နော်ပါဗျာယူပါမယ်ဗျာဘုံဘဘောင်းရဲ့ဟိုဒါဘလိုပြည့်တဲ့တွန်းမှာဆိုတော့စိုးရိမ်မှုတွေဖုံးလေဟိုဒါပူပင်မှုတွေကအရန်ကိုကြီးမြင့်လုံးပါတယ်ဗျာအေးတော့ဒိုးကနာနေဦးတကမကြီးလို့တမန်လေးရလဲပါတယ်ဗျာဒီကြားကနေအမှန်ဖြစ်အောင်ပြောလို့ကောင်းပါလေဆိုတော့အခုလဲဖုံဖုံနဲ့တကယ်တော့ပြောရင်းနဲ့ဖုံဖုံကလည်းကင်မရာပေါ်မှာကင်မရာထောက်ပြီးရောက်ကြရိုက်ကြတဲ့အဖြစ်ဆိုတော့အာနေချက်တွေဖြစ်ပါတယ်တာနာပြက်တယ်ဆိုတာလဲဒီလိုပေါ့အချောင်းတရားပြက်စီးရပေါ်မှာလဲကြောက်စရာတော့မလိုပါဘူးဥစဉ်တဲတာကကဒီဓာတ်နှစ်ခုကိုတဲတာနေရာမှားနေတယ်
ဟိုနည်းနည်းလေးပြင်လိုက်တဲ့ခါမှာပိုးဆိုးသွားတာဆိုတော့ဘာပဲပြောပြောဖုံဖုံပြောတာကြီးလဲဒါကတော့ဘလို့နားလဲလဲဘလို့မြင်လဲတပီတော့ကောင်းကောင်းနားလဲပါလေဗျာမြင်ပါလေဗျာဟုတ်တာအဘဘောင်းကတပီတော့တော်တော်လေးကိုကြည်ညိုပြီးပါလေဗျာဘလို့ကြည်ညိုပြီးလဲဆိုတော့ဒီဘုရားဘာသာသာသနာဟိုမပြည့်စည်အောင်ဒီသာခိုင်မြဲအောင်မြဲနာလျှောက်လျှောက်နေတဲ့သာသနာလျှောက်လျှောက်တဲ့ယဟန်တော်ကြီးပါပါတယ်ဗျာတပီတော့ကြည်ညိုပါလေဗျာအခုတပီတော့ကိုပြောတဲ့စကားတွေမှာတပီတော့အများကြီးပညာရပါတယ်ဗျာဘုံပြောတဲ့ကဟိုလာပေါ့သန္တနာဝတ်ရင်လည်းဟုတ်လားစစ်မှန်တဲ့ဒီယဟန်တန်ဃာတွေကိုအပညာရှိတဲ့ယဟန်တာတွေကိုစီကံမှုအဒါဒီလမ်းပြပေးတဲ့သဘောမျိုးပေါ့နော်မမားတဲ့လမ်းကိုမရောက်ရအောင်တပည့်တော်လည်းဒီဝိပဿနာတရားကိုဒါအားထက်တယ်ပါလေဗျာဝိပဿနာတရားအားထုတ်ဖို့လည်းအရင်ကိုဟိုလာပေါ့အောင်တော့အောင်တော့ခေါင်းငယ်ထိတ်ပေါ်ရောက်နေပါလေဗျာအဲ့လိုပြောရမယ်ဆိုစိတ်တအားတန်တယ်ဘုံတော့တဲ့ကကြောင့်နောက်ဆုံးတော့ဘုံဘုံတော့လိုက်တော့ပဲလို့ပြောနေတာပေါ့ခမောခေါင်းမာတယ်ဟိုဘုံဘုံဆိုတဲ့ပုပ်ကိုနောက်လိုက်ထားတဲ့ဓမ္မနောက်လိုက်မယ်လို့လဲကိုတောင်းလေးရဲ့စကားကိုဦးဇင်းနားထောင်ပြီးတော့နားလဲပါတယ်ဆိုတော့ဒုဒ္ဒရီမငယ်တော့ဘူးကိုတောင်းလေးကိုတောင်းလေးလည်းငယ်ရဖြတ်တန်းလာမယ်ထိုင်းနိုင်ငံကိုသွားတယ်ဆိုတာရရင်ပြောတော့တိုးတက်ချင်လို့သွားခဲ့တာကိုဘွားနဲ့ကိုတင်နိုင်တဲ့ပညာเออกูต้องเลยเบนตันที่ยอเจ้านี่เกดีโหลงาด้านมาพะยะไอ้บ่อสาวยีนไหนผ่านไหนเราบัวบ่เนาะยีนไหนผ่านไหนเราบัวนี่พี่รอโทรีลุกขึ้นจ๋าอุซินโนก็รอโหพะเอมีบาก้องเกเลยเว้ยပြောออกมาบ่อตันปัญญาลีนี่ปี่ส่งเกเลยมีโซเป็นสูสิงามบ่ออะกุเฉิงมาโทรีเปลี่ยนตุ้ยยะอีอะรออุซินโนอ่ะอัตแยอาภิญอุซินโนเนี่ย60นา90นาผิดออกมั้ยนี่ดะกาละ50นายောက်ออกมั้ยสรุปโกนอกกะตาตมีเนี่ยโกနိုင်ငံကြီးจ่าซုံးနေတယ်ခစ်แท้มาหลุผิดခဲ့อ่ะတင်ပါဗျာဒါအမှန်တိုင်းပြောရင်ဒီတိုင်းပြီးဘာကြောင့်ဆင်းရဲနေလဲဒါကိုပြောလိုက်တိုင်းဘာသာတရားကြောင့်လို့လူတွေရဲ့နှိမ်ချမှုစော်ကားမှုတွေဟာတော်တော်ဝမ်းနေကြပါပဲအဲ့အဲ့ဒါကိုဥစဉ်ကိုစန္ဒပြုဥစဉ်ကိုပဲပြန်ကြည့်ဥစဉ်လို့ပတ်သက်ရှိပါတယ်စီဝါရေးကိုတအားအောင်မြင်ပါတယ်ဒီကနေ့ဘယ်အလုပ်ပဲကြည့်ကြည့်ဥစဉ်အခုစကားလုံးနဲ့စကားပြောတာအဖြစ်ဖြစ်မေတ္တာလည်းပါရမယ်တစ္ဆာလည်းပါရမယ်အကျင့်နာလည်းပါရမယ်ဂိယုနာလည်းရှိရမယ်ဒါဥစဉ်အားလုံးဥပက္ခပြုလိုက်တဲ့ဟာဒီလည်းအများကြီးပဲဆိုတော့ဗုဒ္ဓရဲ့တရားတော်အဲ့လိုမဟုတ်ပါဘူးဗုဒ္ဓတရားတော်အသုံးချပြီးတော့လွယ်မစွာဖြည့်ဆည်းနေတဲ့လူတွေကြောင့်သာလဲဗုဒ္ဓတရားတော်သိခါကြတာပါဒီကနေ့ကမ္ဘာနိုင်ငံအသီးမှာချမ်းသာနေတဲ့အောင်မြင်နေတဲ့တိုးတက်နေတဲ့လူတွေကဗုဒ္ဓဘာသာကြီးဖြစ်နေတာအကြောင်းမဲ့မဟုတ်ပါဘူးအသိဉာဏ်နဲ့တွိုင်းရင်ဗုဒ္ဓကပညာအားပြီးတဲ့တရားတော်ပါတကယ်တော့လေအားလုံးဟာအနုပသနာဆိုတဲ့အစဉ်ဆက်ကိုအပြက်ကိုမြင်အောင်ကြည့်ဖို့လိုတာပါအစဉ်ဆက်ကလူတိုင်းသိတော့သိတာပဲဒါကြောင့်ကိုတောင်းလေးလေဖမွေရေတပည့်တော်ရမ်းဘွားကိုကူးမပါလို့ကိုကိုကိုဆန္ဒပြုတယ်ဆုံးဖြတ်တယ်ဆိုရင်အဲ့ဒီဆန္ဒပြုခြင်းဆုံးဖြတ်ခြင်းအခြေခံဟာအခုအတိုင်းဝိပဿနာစိတ်ဝိပဿနာအမြင်ဝိပဿနာအတွင်းနဲ့တရားလေးရဲ့နာပါမဟုတ်ဆရာတော်ပြကြီးမဟုတ်ဆရာမဟာစီအဲကြိုက်တဲ့ဆရာတော်ကြီးရဲ့တရားကိုနားပါဒီနေရာမှာတမထဆန်သောပညာကိုနိဗ္ဗာန်မဖြစ်အောင်တမထဆန်သောပညာတွေမှာကအဲ့လိုပေါ့ဘယ်လိုပြောမလဲသူတို့မှအတိတာပါတယ်တရားကိုတကယ်လေ့လာရင်အဲ့လိုပေါ့ပညာတွေပေါ်မှာတောင်းတင်းသွားပြီးတော့ခုနလိုတန်ဝေကညံတော့ကိုပဲနိဗ္ဗာန်လို့ထင်နေတယ်ဦးစင်းပြောတာပုမင်းလေးမှာဘဘူးလို့မပြောချင်ဘူးဘယ်တရားလို့မပြောချင်ဘူးအဲ့လိုပေါ့နားလဲပါအဲဟိုအယိုးကြောင့်တော့ကိုနိဗ္ဗာန်လို့ထင်တဲ့ပုံစံမျိုးအဲ့အသီးလောက်ကိုမဟုတ်မှန်းကိုကစာပီလဲမလိုက်စာအဲအဲ့လိုပေါ့ဆရာဓမ္မကြီးလဲမချင်းကကိုတတ်သမျှလေးနဲ့ကိုကိုကိုအဓိမာနဖြစ်ပြီးတော့ငါသာဆရာဆိုပြီးတော့ငါတရားပြမယ်ဆိုပြီးနိုင်ငံညော်တရားပြဆရာတော်ကြီးဖြစ်နေတဲ့အကြောင်းတရားဟာတာနာညွန်းနှွမ်းတယ်လို့ဆရာတော်သမတော်ကြီးတွေကမြင်ပါတယ်ဒါကြောင့်ဘိုးဘက်ကဤစကားကိုအကျွံမပြောနဲ့ဆိုတဲ့စကားတွေရှိပါတယ်ကိုတိတာတောင်းဦးဇင်းတို့အသက်35လောက်ကတိခဲ့တဲ့အသည့်ကိုပြောရင်ပြောရင်နဲ့ကိုယ့်ကိုယ်ကိုသတိတွေအပေးခံရရင်အသည့်နဲ့ပညာကိုအချိန်နဲ့အချိန်ကကြည့်ပြီးပြောရတာဖြစ်တဲ့အတွက်နည်းနည်းလေးမြင့်လာလို့နည်းနည်းပြောချင်တော့လေပြောချင်နိုင်ပြောမရပါဘူးဒီကနေ့မှဒိဋ္ဌိတန်လန်းနဲ့အဲ့လိုထိုင်းနိုင်ငံမှာလို့ပေါ့တကယ်တော့ဝိပဿနာပညာမရှိသူထိုင်းတဲ့နိုင်ငံလုံးမှာဘာတွေလုပ်တော့ဒီမှာဒါမျိုးတွေပြီးနေတာဒါမျိုးတွေထိုင်းတဲ့နိုင်ငံလုံးရဲ့
Thailand nang anu phongyi siwa yi ya da bae. Thailand nang anu phongyi siwa yi ya da bae. Eta ba le bae. Ho. Ai mae le, min no thai chang twa lein twa lein le phwae chu ri ma pe u la pe da. Ba pe ba le bae. Eta aku phongyi, Buddha goin yi phongyi di ma tissa tia ri ho le so ne ma ai. Aku le phwae chu ri be taung man bi alu khan ni de. ပြေကျိုးလိုပဲဖရာရဲ့အကြီးတော်ပဲခြုံခြုံကျမ်းမအောင်ပဲပြောပြောဘုံမောတော့အတိတရားနဲ့ညံမပါရင်တကယ်ကောင်းနေဆိုရင်ဦးသင်းလဲလေပင်အထိကြိုးချီထားလိုက်မယ်ပြေပါဗျာဘုံမောရှင်းနော်လေပင်အထိဒါမို့ကျိုးတွေအများကြီးချီလိုက်မယ်ကောင်းမယ်ဆိုရင်လေမြတ်စွာဘုရားလည်းပြေကျိုးတွေမြန်မြန်ပေးပါလို့ပြောမှာပေါ့လူအဲ့လိုပြေကျိုးရတယ်ဆိုတာအတိညာလေးတွေကိုထက်စေခြင်းလို့ပါ ထိုင်းနိုင်ငံမှာဆိုအတိဒါတော့ဘုလို့ကိုယ်နိုင်ငံမှာလည်းတပြည့်နဲ့ကူးလာပြီဆရာတော်တမတော်တော်တော်များများလဲအဲ့လိုလှုပ်ကြတော့ဦးစင်းအဲ့ဒါပြောလို့ဦးစင်းကိုတော်တော်လေးအပြစ်တင်တဲ့သူတွေအများကြီးပဲဒါပေမဲ့စာတတ်ပြည်တတ်တွေတကယ်ကိုဟိုဘယ်လိုပြောမလဲနှိမ်ချတဲ့ဆရာတော်ဖျားကြီးတွေကဘာမှမပြောတော့ဘူးသူ့ပြင်မဲ့လည်းမပြောတော့ဘူးဘာကြောင့်လဲဆိုတော့မြတ်စွာဘုရားတောင်ပြိဋိဘံပြုပါသေ
Hello, Guro, Dinama, Dated Lucan, anybody? A man to get the beat up. The lower, oh, I see later, don't be better than Hadi better. That is here, do it, Dodo, Sujarme, Uzara, Dami, and Lucan Mare, Miadi on Burava. Pomozi line, Lucan, Kara, Miavare, Pomora, Doma Mare, Mobu, Yanjaides on a Shimjan, and Yudava, Pomo Bama Bio, Pomo Lona in it, Tana, you need a Kubo. On the Maria Aludana being Gole, a bit Siano, Simbiade, Arab Lupile, Pajone, Aradan, Babsidele, Alu, that Tajiano, now Leventi, by like me, letting the Golone Magau, or the Jobalo, the Kulumesu, and Jobong Yava Balame. I don't know. And yet, Gimes when Nyaiba Tajimare, Dine Badalu, I see already, a little bit in the poil, she and Sima of Yodan, Pomono, Namle, Orago in Seattle, you know, the Jura with them, Alu Downyana. Era ya no digo, sí,